နိုင်ငံတော်သမ္မတဦးသိန်းစင်ရဲ့အစိုးရတက်တန်းတွင်မှာတနိုင်ငံလုံးအပြစ်ခတ်ရစေးရေးနဲ့ပြည်ရင်းငြိမ်းချမ်းရေးကိုတော့အမှန်တကယ်ဖော်ဆောင်နိုင်မလားဆိုတာကိုတော့မေးခွန်းထုတ်เสียဖြစ်လာတယ်လို့နိုင်ငံရေးအင်အားစုတွေကပြောဆိုလာကြပါတယ်။ဆိုရခေဆက်ဆက်မှာငြိမ်းချမ်းတည်ဆောက်ဖို့ကြိုးစားမှုတွေရှိခဲ့ပေမယ့်တစ်ဖက်နဲ့တစ်ဖက်အပြန်အလှန်ဆွဆဲမှုတွေရှိခဲ့သလိုအဓိကဖြေရှင်းရမယ့်အကြောင်းအရာတွေကိုမသိရှိခဲ့တဲ့အတွက်ငြိမ်းချမ်းရေးတည်ဆောက်မှုတွေမှာအောင်မြင်မှုမရခဲ့ဘူးလို့နိုင်ငံရေးကျွမ်းကျင်သူတွေကသုံးသပ်ပါတယ်။ဒီမိုကရေစီနဲ့ငြိမ်းချမ်းရေးပါတီရဲ့ထွေထွေတည်တည်မှုဦးမျိုးညွန့်ကလည်းသူ့ရဲ့နှစ်ပေါင်း90ကျော်နိုင်ငံရေးတက်တန်းနဲ့အတွေ့အကြုံတွေအရငြိမ်းချမ်းရေးရယူနိုင်ဖို့အတွက်ဆိုရင်တော့ပြုပြင်ပြောင်းလဲရမယ့်ကိစ္စရပ်တွေနဲ့ပတ်သက်ပြီးတော့ခုလိုပြောပါတယ်။အေးဒိုင်းနာလူမျိုးစုဒီအင်အားစုတွေကလည်းပဲသူတို့ဟာတန်းတူခွင့်ရမရဘူးဆိုတဲ့အကြောင်းရင်းကြီးသူတို့ဒီလိုခံယူတယ်။အဲ့ဒီကအပေါ်မှာအဲ့ဒါကိုတောင်းဆိုရင်းနဲ့လက်နဲ့ကန်ပြိပက္ခအထိဖြစ်ပေါ်ရတယ်။ဗဗျုန်စစ်ကြီးရဲ့အစဟာအဲ့ဒါပဲအကြောင်းရင်းကအဲ့ဒီအကြောင်းရင်းကနေကိုပြန်သုံးသပ်ပြီးတော့နော်အဲ့ဒီဟာတွေအပေါ်မှာကောက်ချက်တွေအမှန်ဆွဲနိုင်မှဒီဘက်ငြင်းရရမယ်လို့မြင်တယ်။ပြည်တော်စုတစ်ခုလုံးရဲ့အကျိုးကိုကြည့်၍ရေလိုရေရှည်အကျိုးကိုကြည့်ပြီးတော့သာနာမှုများကိုဘေးဖယ်ပြီး compromise solution ရအောင်လုပ်နိုင်ရရင်ဖြင့်အမျိုးအမြင်ကြီးကြီးနဲ့လုပ်နိုင်ရရင်ဖြင့်ငြိမ်းချမ်းရမယ်လို့ယုံကြည်ပါတယ်။ရနိုင်တယ်။2010အတိုင်းအဲ့ဒီဟာလေးအကုန်လုံးပေါင်းချုပ်ကြည့်လိုက်ရင်ရနိုင်တယ်လို့မြင်ပါလေ။ဒါပြင်ဦးမျိုးညွန့်ကစိုးရဖွဲ့စည်းရေးထဲမှာငြိမ်းချမ်းရေးကိုလှိုက်လှိုက်လေးလေးမလိုချင်သေးတဲ့အင်အားစုတွေရှိနေသလိုလက်ထက်ကိုင်းအင်အားစုတွေမှာလည်းပုဂ္ဂလိကအကျိုးစီးပွားနဲ့ဖွဲ့စည်းအကျိုးစီးပွားတွေပေါ်မှာအာယုံဆိုင်လွန်တာတွေလည်းရှိနေသေးတယ်လို့သူမြင်ကိုခုလိုသုံးသပ်ပါတယ်။အဲ့ဒီငញ្ញံရေးတော့ခဏနေဦးနောက်ကြမှရအောင်လုပ်မယ်။အခုတော့အตาလေးဂလန်ထိုးထားအောင်မယ်ဆိုတဲ့အင်အားစုတွေလည်းရှိတယ်လို့ယုံကြည်တယ်။ဘုန်းဝင်လည်းလည်းပြောရတယ်။သူတို့ဟာလည်းယူရင်းစစ်ရဆဲယူရင်းငញ្ញံရေးဆိုတာတည်းမိမိတို့အကျိုးစီးပွားပေါ်မှာမူတည်စဉ်းစားယူအဲ့ဒီငញ្ញံရေးလုံငန်းများကိုတိမ်မွေးစွာဆိုလို့ကောင်းပွန်လဲဆိုတော့တော့ဟုတ်လားနော်ဒီဒီကလန်ခံနေတာလည်းရှိနိုင်တယ်တို့ကအဲ့ဒီအင်အားစုတွေရဲ့ဒီတကုတ်ဩဇာတွေကိုမှိမ့်မှိမ့်တော့အောင်လုပ်ပြီးတော့ညဉ့်ညံရင်တကယ်ဖော်ဆောင်ခြင်းနဲ့နှစ်ဖက်အင်အားစုတွေရဲ့တကုတ်ဩဇာဟုတ်လားနော်ကြီးမားမှုအတွက်အားပေးအားမြောက်ပြုရင်ညဉ့်ညံရင်တိစောက်သွားမယ်လို့ယုံကြည်ပါတယ်လက်ရှိခြေနေမှာတော့တနိုင်ငံလုံးပြစ်ခတ်ရဆင်းရင်းနဲ့ပြည်ရင်းငြိမ်းချမ်းရေးကိုဖော်ဆောင်နိုင်ဖို့အတွက်သဘောတူလက်မှတ်ရေးထိုးပွဲတွေထွေးဆုံဆွေးနွေးပွဲတွေအစမပြတ်ဆောင်ရွက်နေကြပြီးတော့ငြိမ်းချမ်းရေးဖော်ဆောင်မှုတွေမှာလည်းနိုင်ငံရေးအင်အားစုတွေပါဝင်လာနိုင်ဖို့အတွက်ဆွေးနွေးမှုတွေလည်းပြုလုပ်နေကြပါတယ်ပုံအမျိုးသားလူမျိုးရေးဖွဲ့ချုပ်ကဥခုမြင့်ထွန်းကလည်းစိုးရအနေနဲ့တွစ်ဆုံဆွေးနွေးပွဲတွေသဘောတူလက်မှတ်ရေးထိုးပွဲတွေဇက်တိုက်လှုပ်လာတဲ့ပုံမှာသူ့မြင်ကိုခုလိုပြောပါတယ်ဒီနေ့အစိုးရအနေနဲ့ကျွန်တော်သိမှတ်ပြတာတော့စစ်အစိုးရမဟုတ်တော့ဘူးဒီနေ့သမ္မတဦးသိန်းစိန်ဦးဆောင်တဲ့အစိုးရစစ်အစိုးရမဟုတ်တော့ဘူးနိုင်ငံရေးအစိုးရဖြစ်တယ်ဒါကျွန်တော်တို့ကဒီလိုနားလဲနိုင်ငံရေးအစိုးရဖြစ်လို့လည်းပဲဒီနိုင်ငံရေးဆွေးနွေးမှုတွေလုပ်ဖို့ဖိတ်ခေါ်တွေကိုစူးစမ်းနေတာလို့ကျွန်တော်မြင်တယ်ညီငယ်ကြီးပေါ်ဆောင်ရေးမှာနိုင်ငံရေးအင်အားစုတွေပါဝင်လာနိုင်မှုတွစ်ဆုံဆွေးနွေးကြတဲ့တွစ်ဆုံပွဲမှာပါဝင်ခဲ့တဲ့ဒေါ်ချူချူကျော်ငိမ့်ကသူ့အမြင်ကိုခုလိုပြောပါတယ်ဒီလက်နက်ကင်ဖွဲ့စည်းအင်မတန်ကိုသူတို့ကခံစားရတာပေါ့နော်သူတို့လည်းငင်းငိုင်းလို့ကျမအာနာရှိရဲ့အစိုးရနဲ့နော်ဟိုဘက်ကတိုက်နေတဲ့ပုံကိုရင်းနဲ့သူတို့ညှိတာကဒီတော့ဘာလုပ်ပြရမလဲဆိုရပိုင်းနေရှိပါတယ်ငင်းငိုင်းရင်ကိုအမှန်တကယ်ရယူနိုင်ဖို့အတွက်ဆိုရင်တော့တစ်ဖက်နဲ့တစ်ဖက်အပြန်အလှန်ထိန်းချုပ်ပေးဖို့နဲ့ပြည်သူလူထုရဲ့အကျိုးကိုအမှန်တကယ်လိုလားဖော်ဆောင်နိုင်ဖို့လိုအပ်နေတဲ့အပြင်ဥဆောင်သူတွေအနေနဲ့လည်းမြင့်မြတ်တဲ့စိတ်ထားနဲ့တည်ဆောက်ယူဖို့လိုအပ်နေတယ်လို့နိုင်ငံရေးကျွမ်းကျင်သူတွေကသုံးသပ်ပြောဆိုလာကြပါတယ်ရှင်။ကျမအမေတကြံဟိမမြင့်မခတဲ့အေဂျင်စီကဖြစ်ပါတယ်။